ဖြုတ်ပြီးဒီမောင်းလေးကိုချနော်မောင်းလေးချချပြီးသွားရင်ဒီဒရမ်ကိုဒီကနေနှိပ်ပြီးတော့ဆက်ထုတ်လို့ရအောင်နောက်စကူတလုံးကစာရိုက်ပြီးရစကူတလုံးပဲဒီမောင်းလေးကိုကန်ထားရဒီစကူဖြုတ်ပြီးတော့မောင်းလေးချလိုက်ရင်ဒီဒရမ်ဆက်ထုတ်လို့ရအောင်နော်人哪风？人哪系？မဒရမ်ပြုတ်လို့ရှိရင်ဒရမ်ကိုလေဒီစိမ့်လုံးကိုဒီလုံးကိုအပြာလုံးကိုအဲ့လက်နဲ့မကင်နဲ့လက်နဲ့မကင်နဲ့ဆိုတော့သူကလက်နဲ့တော့ကင်လို့ရတယ်ဒီမဲ့ဒီအသားကိုကင်လိုက်လို့လက်မှာစီပီယာတို့ဆွေးထွက်လို့အဲ့လိုချွေးပြေးသွားပြီဆိုရင်အဲ့ကောင်ကွက်သွားရင်ကိုရေးမှာလိုက်ကွက်တော့ဒီဒရမ်ကိုကျတော့ဒီမှာကျွန်တော်ဒီမှာတော်တာဒီကနေပဲကင်ပြီးမချလိုက်ချပြီးဒီမှာဒီကောင်ဖြုတ်မယ်စကူနှလုံးဖြုတ်ဒီဒရမ်ကိုဖြုတ်ပြီးတော့လဲတာဖြစ်ဖြစ်တန်ရှင်းလို့တာပဲပြီးဘူးနော်တော်တော်များများတော့တန်ရှင်းလို့တာတော့မရှိဘူးလဲတာပေါ့ဗန်ကြသွားလို့မကောင်းလို့ရှိရင်လဲတယ်ဒီစကူနှလုံးဖြုတ်လိုက်ဖြုတ်ပြီးရင်ဒီမှာသူ့ရဲ့ကိုရှိဒီကောင်လေးကိုဆွဲချွတ်လိုက်ဒီမှာဒီကောင်လေးဒီမှာပုတ်ထားဒီကောင်လေးချိန်လေးနဲ့အဲ့ချိန်လေးကိုခွာလိုက်ချိန်လေးကိုခွာလိုက်ခွာပြီးသွားရင်ဒီကောင်ကိုပုတ်ဒီကနေဆွဲချွတ်ဒီကောင်ဆက်ချလိုက်နော်ဒီကောင်ဆက်ချပြီးဒီမှာစပလင်လေးရှိရဲအဲ့စပလင်လေးပြောလို့မရအောင်နော်ပြီးရင်ထည့်ရအောင်ဒီကောင်လေးကပြီးရင်ဒီမှာဒီအချူကိုလေးကိုဒီဟာလေးပင်နေလေးကိုဆက်ထုတ်နောက်ပြီးဒီအမဲကိုဆက်ထုတ်နော်အမဲကိုဆက်ထုတ်ပြီးသွားရင်သူကဒီမှာအတွင်းထဲမှာဘိုးလေးရှိတယ်ဟိုကလေးရှိဒီဒွမ်ကိုထိန်းထားတာဒီဒွမ်ကိုလဲလို့ရအောင်အဲ့ထက်ဘိုးထိုးထားတာအဲ့ကောင်လမ်းဖြစ်ဒီမှာစကူလုံးရှိမလို့ပြောဆက်ပြီးပါရင်နဲ့ပြန်အောင်အဲ့ဒါနော်ဘရိတ်ကတော့အောက်ကဒီကောင်တည်းအခုဘရိတ်လေးတစ်ခါမလဲဘူးနော်ကားတော့မလဲဘူးဘရိတ်ကဝါနေဒီမှာတကယ်လို့အဲ့ဘရိတ်နဲ့ဒွမ်နဲ့လဲမယ်ဆိုဒွမ်ဘရိတ်ကတော့လဲရင်တွဲရက်လဲရတာပဲနော်ဒွမ်နဲ့ဘရိတ်ကဒီမှာအခုဒီလိုမျိုးကံပြီးတော့ဘရိတ်ပါလဲမယ်ဆိုရင်ဒီချာချင်လို့လားဒါကိုချာချင်လို့လားလို့ခေါ်တယ်အဲ့ကောင်ဖြုတ်မယ်အဲ့ကောင်ဖြုတ်မှအောက်ကဘရိတ်ကချုံးလို့ရနော်ဒီအပြင်စကူနှလုံးရောမတလုံးဘုရားကြီးအဲ့ကောင်ဖြုတ်တော့တိုင်းတစ်စုံတော့သူကတွဲရတဲ့စုံတော့ကွာကျွန်တော်တို့ကကျတော့ဟိုတော်တော်များများတော့ဘယ်လဲပြီးဆိုရင်ဘရိတ်ပါတွဲလဲတာဘာလို့ဆိုတော့ဘရိတ်မလဲလို့ရှိရင်အဲ့တွဲရိုက်ချက်ကဥမာ9000ရတယ်ဆိုရင်9000မရတော့အဲ့ဘရိတ်ကပြန်စားတာနဲ့ပါလို့3ဝဲလောက်ပဲရတယ်အဲ့ဒါမျိုးရိုက်ချက်မမီတော့အဲ့လိုမျိုးအဲ့ဒါတော့တွဲလဲတာဘရိတ်က3000ပဲရှိတယ်ဒီကောင်လေးကိုသူ့ရဲ့ဒီအတက်လေးရှိရဒီမှာဟိုအပေါ်အတက်လေးရှိရအဲ့ကောင်လည်းမတူးသေးနဲ့နော်ဒါလေးဆွဲချတာဒါချာချင်လို့လာလို့ခေါ်တယ်ဒီကောင်ချဒီအဲ့ဒါမှဘရိတ်ကထုတ်လို့ရဒါဘရိတ်ကကိုဘရိတ်ကတော့ဝါအောင်ဝါနေဒီဝဲလာတာလဲလဲရမှာငေါ့မကောင်းအောင်လဲ
ကလေးငယ်ကလေး ကင်မရာလေးတော့ကြည့်နေ ဟိုမှာလည်းမိုးရွာတယ် ဒါဗလိဗလိကတော့တကယ်ကဖတ်လို့မို့ဝါနေတော့မကောင်းတော့မကောင်းတော့ဆိုမဲ့ဒါဗလိကဟိုနိုင်ငံခြားပါလာတဲ့ဗလိမလို့ခံတော်ခံနေရလို့ပြောလို့ရတယ်နော်အခုလောစင်တော့ဟိုဖြုတ်တက်ပြတာနော်ကျွန်တော်စမ်းကြည့်လိုက်လို့မကောင်းမှပဲလေကောင်းရင်တော့ထားပြီးတယ်ဟုတ်ဗလိပြန်တက်တဲ့ခါမှာဒီမဲ့ဒီတဲ့ဆေးတွေကမကောင်းတဲ့အဲ့ဝေဘူးတဲ့သွားမဲ့ဆေးတွေဟုတ်တရားလေးကိုခါချလိုက်ဒီကဆေးခါချလိုက်ဗလိအတစ်တက်မလို့မယ်ဆိုရင်အဲ့ဈေးလေးတွေကိုဒီဘရိတ်ကကျွန်တော်တို့ဟိုမှာဘရိတ်တစ်ကဒီမှာဖော့မှာဘာမှမပါဘူးအဲ့ဒါကြရင်ဒီဖော်လေးကိုကျွန်တော်ဖြုတ်ပြီးတော့မွေးနေပဲတိုက်ပြီးပြီးဒီကောင်ပလက်ဘရိတ်ကပလက်ထဲလို့မရဘူးမောက်ရတော့ဒီမောက်ရမတူရအပေါင်လေးတွေရှိတယ်နော်ဒီလိုင်းနဲ့ဒီလူစင်းနဲ့တုတ်လိုက်နော်ဟိုဘရိတ်တစ်ကြရင်လေချစ်တယ်မဲ့ဆိုရင်ဘောင်းတော့ဒီကောင်ကဆေးတုတ်လိုက်တဲ့အောက်ကဗန်နဲ့ဘရိတ်နဲ့ဘောင်းတော့အတွင်းလေးကချောစီထဲပြီးတဲ့ပုံစံမျိုးပဲဒီစင်းမိုးလည်းပဲပြန်လုံးတာဒီလိုကကျတော့ပေါင်းဆောင်နေသုံးတယ်ခဏမလုံးကျွန်တော်ကကျတော့ဒီစင်းမိုးလည်းပဲလုံးနော်အဲ့ဒီစလုံးတစ်ဖက်တစ်လုံးပြန်ဒီကောင်နဲ့ဆောင်းပြီးဒီချက်လုံးလာပြန်တက်ပြောဒီမှာတွေ့တောင်ကန်တော့ဒီနေရာနေပဲကန်ကြည့်လိုက်ဒီအယောင်ကနေမကန်အယောင်ကနေကန်လို့ရှိရင် CP1 တော့ကွက်မှာပဲတူဘက်ချမ်းပဲဒီဘက်ကကောင်းတာဒီဘက်မှာပို့ရှိတယ်အစောကတန်ချောင်းလေးကဒီရဲကိုစွတ်တာဒီဘက်ကလည်းတိုးပြီးတော့ဒါလေးချလိုက်အောင်ချပြီးဝိုင်းရင်ဒီကိုလမ်းဆိုဒီမှာတွေ့ရဲ့ခွာလေးကဒီမှာ line လေးရှိတယ်အဲ့ line လေးဝင်ရမှာဒီခွာလေးကဒီမှာစစ်ပေါက်ကမတည်ဘူးဆိုရင်ထိုးလို့မတည်ဘူးဆိုဒီကောင်လေးကို drum လေးကိုနည်းနည်းနှိပ်ပြီးတော့ချက်နော်အဲ့ဒါဆိုရင်စကူတလုံးပြန်ဆိုပြီးတော့ဒီမှာပင်နေရကျတော့ဒီမှာလေသူကဒီအမဲဘုတ်ကိုအရင်ဆွတ်လိုက်တယ်ဒီမှာအချမ်းကြီးပါတယ်ပင်နေရမှာသူ့မှာဒီဘက်မှာလည်းပင်နေရအချမ်းကြီးပါတယ်ဘာလို့ဒီအချမ်းကြီးနေရာကိုသူကကြာမှာအချမ်းကြီးနေရာအစိတ်မှာသွားကြရင်အဲ့ကောင်နဲ့ပဲ့ထွက်သွားအောင်ပဲ့သွားရင်ကိုလဲရပြီနော်ဒီမှာသူ့ရဲ့ line လေးဒီမှာဒီတစ်လေးတွေပါတယ်ဒီဟာလေးကအတွန်းကသူ့ရဲ့ဒီမှာဒီအဲ့ line လေးကလည်းဒီထဲကိုကြာမယ်အဲ့ဒါမှချိန်မှာဒါပေမဲ့ဟိုပြန်ထည့်တဲ့အခါမှာရာတဲ့အခါမှာကျတော့ဒီကောင်ကိုနည်းနည်းလေးစောင်းလိုက်ဒီမဲ့အချမ်းကြီးချင်းအရင်ကတ်လိုက်အချမ်းကြီးချင်းရင်ကတ်လိုက်နော်အချမ်းကြီးချင်းဝင်ပြီးဆိုရင်ပြီးရင်နည်းနည်းလေးလှည့်လိုက်ဒီကောင်လေးကိုလက်ကထိန်းထားပြီးတော့ဒါဆိုကြပါအဲ့ဆိုဟို line လေးကိုကြာအဲ့ဒါဆိုရပြီနော်ကျန်တာဘာမှမရှိဘူးပြန် break တက်တာဒီမှာအဲ့ဒါပြီးရင်ဒီကောင် supply လေးဒီတွင်းထဲမှာထည့်လိုက်နော်အဲ့ပြီးရင်ဒီဘုတ်ကိုတိုင်းမဲ့သူကတကယ်လို့ပြုတ်သွားခဲ့ရင်လည်းဒီတိုင်းပဲပြန်ထည့်ရတာနော်မမထူးကြတော့မရှိဘူးအဲ့ဒါပြီးရင်ဒီမှာသူ့ဝင်နေကိုဒီကောင်ထည့်သူကြတော့ဘာမှမရှိဘူးမကြီးဒီကောင်ထည့်နေမယ်လိုက်ထည့်လာတော့ဒါလည်းအပြီးစကုနှလုံးပြန်ဆိုဒီအောင်လက်ထည့်တာပြီးပြန်လဲရမယ်
ဒွန်နဲ့ပြိတ်လဲရမယ်တကယ်လို့ပြီးသွားလို့ရှိရင်ဒွန်တစ်တက်တာပြည့်ပြီးဆိုရင်ဒီမှာဒီကောင်ကိုနောက်ပြန်လက်ဒီဒွန်ကိုနဘီကနေကြိုင်နောက်ပြန်လက်ပြီးရင်ရှေ့ကိုပြန်လက်ဟိုခြောင်နေရမယ်ကွာကြက်နေလို့ရှိရင်ပြန်ဖြုတ်ပြီးပြန်တက်ဘာလို့ဆိုအရန်ကြက်နေလို့ရှိရင်အောက်က brain နဲ့ထောက်နေလို့ရှိရင်ဆက်ကမော်တာနဲ့ယုံလိုက်လို့ရှိရင်ဒွန်ဘရိတ်ကိုပြတ်သွားတယ်လူမှုလက်နဲ့လက်ကြီးလို့ရှိရင်ခြောင်နေရမယ်အားကြီးတော့ခြောင်တာမဟုတ်ဘူးပေါ့ခြောင်လိုက်တင်တော့လိုက်ပြီဒါကြီးကြက်နေလို့ရှိရင်တော့ပြတ်ဖြုတ်တကယ်လို့ဒီကနေကိုအားနဲ့တော့မှဒီမှာလုံးဝဟိုလှည့်လို့မရတော့ဘူးဆိုတော့ပြန်ဖြုတ်ပြီးပြန်တက်အဲ့ brain လေးကိုဆိုရလို့စီးမုံလေးပုတ်ပြန်အဲ့ brain စင်းမတော့ပြရမှာအဲ့ဒါကြအဓိကအဲ့ဒါနော်အကောင်တိတ်လေးတာပဲကြာတော့မရှိအဲ့နှမျိုးပဲဖြစ်များတာပါအဲ့ဒါဒီကောင်လေးမှာ drum brake နဲ့ flange C2 ကဒါပဲ flange လဲရဒါပဲရှိdrum brake ကတော့ဒီ drum brake ကျတော့ရိုက်ချက်နဲ့လဲပြရတယ်ကျွန်တော်တို့တက်မှတ်ထားတော့9000လောက်ဆိုရင်ဒီ drum နဲ့ brake ကကျသွားပြီလဲပဲအဲ့လိုရိုက်ချက်9000ပေါ့ရွှေရင်9000ဝင်းကျင်ဆိုလဲရပြီကိုကြည့်ရနေတာဘယ်လိုလဲသုံးလို့ရတော့ပြီလားဒွန်တော့ရတာတော့ရသေးတယ်ဟုတ်လားဒွန်တော့ကောင်းဒါပေမဲ့စမ်းကြည့်ဟုတ်ကဲ့ပြင်တဲ့ကမှဒီကောင်လိုင်းလေးဒီ line လေး2 line လေးရှိတယ်အဲ့ line လေးထိုးလိုက်အောင်ထိုးထည့်လိုက်အောင်ဒါပဲအပြင်ဒီစင်းကိုတင်လာစင်းမောင်းမတင်မနဲ့ကိုကဆွဲမိလိုက်လို့ရှိရင်အဖြူပြောင်ကြီးထွက်လိမ့်မယ်နော်စင်းမောင်းလေးတင်အပြင်ဒီစပူလေးတင်ဒါဒီဝေးပြီးတယ်ဒါလေးမောင်းချက်ဒါလေးရနော်